ကြာသေးမီကပြောင်းလဲလွတ်တော်မှာတင်သွင်းထားတဲ့2018ခုနှစ်အစည်းအဝေးခန်းစာနဲ့ပတ်သက်ပြီးထောက်ခံသူတွေနဲ့ကန့်ကွက်သူတွေကရန်ကုန်မြို့မြို့တော်ခန်းမရှိမှာဒီကနေ့ဇူလိုင်လ18ရက်နေ့တရက်ထဲမှာပဲတပြိုင်တည်းဆန္ဒထုတ်ဖော်ခဲ့ကြပါတယ် ဆိုပါစီရင်ခန်းစာနဲ့ကော်မတီကိုထောက်ခံဆန္ဒပြသူတွေကဒီကနေ့မနက်ပိုင်းကလွန်ရက်ထောင်ချီနဲ့မြို့တော်ခန်းမရှိမှာဆန္ဒထုတ်ဖော်ခဲ့ပြီး2018ပြည်စင်တဲ့အကြောင်းကိုလည်းထည့်သွင်းဟောပြောခဲ့ပါတယ်။ 第六届新龙岩那个阿库玛吉兰萨丁那批比，今次没说呢，六朵阿顿公司嘞可能三个亚盖农家个套卡嘛，今次内嘛批查查，那套龙岩是你们家己真实内底嘞，路都要拿图来个表白嘞。林正龙，高明啊，好看吗的，好看吗的，林正龙，高明啊，好看吗的，好看吗的。今朝录片子呢，南安那阿龙的阿卓的片子呢，哎，南安那阿龙说的嘛，他们罗大爷来拍的，也他拍完的来拍的。 ကြံကရင်နဲ့ဖွံ့ဖြိုးရေးပါတီဝင်တွေလည်းပါတယ်မဖတာတွေရဲ့အကျိုးလည်းပါပါတယ်ဖွဲ့စည်းပုံပြင်ဆင်ရေးကိုကန့်ကွက်ဆန္ဒပြသူတွေကတော့ဒီကနေ့နေ့လယ်ပိုင်းကအမျိုးသားကားစက်ရုံရှိမှာစတင်ပြီးမြို့တော်ခန်းမရှိသည့်လွန်ရက်ထောင်ချီနဲ့ဆန္ဒထုတ်ဖော်ခဲ့ကြတာပါတုံးကဆန္ဒပြသူတွေအများစုမှာအမျိုးသားရဲ့တက်ကြွသူတွေအများဆုံးပါဝင်ပြီးမြို့ပါတာတာသနာကိုထိမ့်သိမ်းဆောက်ရှောက်
တဲ့လို့မြို့သားတက်ကြလှူရှားသူတွေကပြောပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာဒီပကျေးဇူးတစ္ဆာကအစိုးရဒီပကျေးဇူးတစ္ဆာကအစိုးရရဲ့နိုင်ငံခြားကျေးဇူးတစ္ဆာမကင်းတဲ့ခေါင်းဆောင်နိုင်ငံတော်သမ္မတပေါ်ပေါက်လာရဲကိုလုံချင်တဲ့လူတွေကဒီနေ့အားနဲ့အားနဲ့ကျွန်တော်လုံနေတာကျွန်တော်တွေ့ရပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပူးပေါင်းကော်မတီရဲ့အစည်းအဝေးခန်းစာမှာအချက်ပေါင်း 3,900 ကျော်ပါဝင်ပြီးရှမ်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ရခိုင်အမျိုးသားပါတီတို့ကအကြံပြုချက်အများဆုံးပေးထားပြီးတက်မတော်သားကိုယ်စားလှယ်တွေကတော့အကြံပြုသဘောထားမှတ်ချက်ပေးထားခြင်းမျိုးမရှိပါဘူး။ဖွဲ့စည်းပုံအခြေခံဥပဒေပူးပေါင်းကော်မတီရဲ့လုပ်ငန်းစဉ်တွေကဥပဒေနဲ့မညီဘူးလို့တက်မတော်သားကိုယ်စားလှယ်တွေကဝေဖန်ထားပါတယ်။